ဒါကတော့ကာတာနိုင်ငံမှာ2022ကမ္ဘာဖလားကျင်းပနေတဲ့မြင်ကွင်းတွေပဲဖြစ်ပါတယ်Metro, Metro, this way. အားလုံးပဲမင်္ဂလာပါအခုဆင်တော့ဒါကျွန်တော်တို့ဘာမစ်စီယာအဖွဲ့သားနှစ်ယောက်ကကျွန်တော်တို့ကတာမှာ2022ကမ္ဘာဖလားကြည့်ဖို့ရောက်ရှိနေတာပဲဖြစ်ပါတယ်တူရကီကနေပြီးတော့မနေ့ည7ခွဲ flight နဲ့ကျွန်တော်ထွက်တာပါကတာနဲ့တူရကီက4နိုင်လောက်ပဲစီးရပါတယ်ဆိုတော့အခုကျွန်တော်တို့လေးစိတ်ကနေထွက်ထွက်ချင်းပဲကျွန်တော်တို့နေတဲ့နေရာကိုသွားဖို့အတွက်ကိုမက်ထရိုစီးဖို့လောက်တာအစတော့ဒါပေမဲ့မက်ထရိုက Friday မှာမနေ့9နိုင်မှာစပြီးအလုပ်လုပ်တယ်ပုံမှန်နေ့တွေဆိုရင်တော့6နိုင်ဆိုစပြီးအလုပ်လုပ်တယ်ဒီ vlog ကကျွန်တော်တို့ဘာမစ်စီယာရဲ့ပထမဆုံးတူရကီပြင်ပမှာရိုက်ကူးတဲ့ vlog လည်းဖြစ်ပါလိမ့်မယ်ဆိုတော့ဒီ vlog မှာဆိုရင်ကျွန်တော်တို့ဘာမစ်စီယာညီကုံနှစ်ယောက်ကကမ္ဘာဖလားနဲ့ပတ်သက်တဲ့အတွေ့အကြုံတွေကိုကျွန်တော်တို့ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒီခရီးစဉ်တစ်ခုလုံးကျွန်တော်တို့နဲ့အတူတူ live ပါပြီးတော့ကြည့်ရှုပေးကြပါအောင်အခုတော့ Uber သမားဖုန်းဆက်နေလို့ gain လိုက်ပါဦးမယ်ဒါခီးမှာကျွန်တော်တွေ့ကြုံခဲ့တဲ့အတွေ့အကြုံတွေကိုနည်းနည်း sharing လုပ်ပေးရမယ်ဆိုရင်တော့ကျွန်တော်တို့တူရကီလေဆိပ်မှာတော့မှာပေါ့နော်ဒီအစ္စတန်ဘူးမှာတော့မှာကျွန်တော်နည်းနည်းအခက်တွေ့ခဲ့ရတာရှိတယ်။ဒါပေမဲ့ဒီဘက်ရောက်လာတဲ့အခါမှာဒီကာတာလေဆိပ်မှာတော်တော်လေးကိုဟို service ကောင်းတာကိုတွေ့ရတယ်။နောက်ပြီးတော့အထူးသဖြင့်ဒီချိန်ကဒါကမ္ဘာဖလားလာကြည့်ရဲ့ airdrop ကြီးပဲအဝင်အများဆုံးအချိန်ဖြစ်တဲ့ပုံမှာသူတို့ကသတိထားမိတော့ပေါ့နော်ဝန်ထမ်းဥယျာဉ်အတွက်တော်တော်များများကိုအသုံးပြုပြီးတော့အားလုံးအဆင်ပြေပြေနဲ့ service ပေးနိုင်မှုလုပ်ထားတာကိုတွေ့ရတယ်။လင်းဘွားဆင်းလာတဲ့သူတို့ဒီ shuttle bus တွေနဲ့တန်းပြီးတော့ passport control ပို့ပေးတယ်။ passport control မှာဆိုရင်လည်းကျွန်တော်သတိထားမိတော့ဆိုရင် counter အခုပေါင်း30ကျော်လောက်ရှိတယ်။ဒီလင်းတစည်းစာကိုပဲပေါ့နော်လူတခါတည်းအပီးရှင်းထုတ်လိုက်တဲ့သဘောမျိုးပေါ့ကျွန်တော်အိမ်မှာတစ်ထောင်နှာပြီးတော့မှပဲ data မှာ explore လုပ်ပါမယ်။ကျွန်တော်နဲ့အတူတူဒီ video မှာ set လက် like ပါခံစားတိရှိပေးကြပါဦးပထမဆုံးလာတဲ့နေရာကတော့ဒါကျွန်တော်အိမ်နဲ့အနီးဆုံးလည်းဖြစ်တယ်ပြီးတော့ final ကျင်းပမဲ့ကွင်းလည်းဖြစ်တယ်ကာတာတနိုင်ငံလုံးမှာရှိတဲ့ဘောလုံးကွင်းနဲ့အားလုံးထဲမှာလည်းအကြီးဆုံးကွင်းဖြစ်တဲ့လူစေးကွင်းကိုကျွန်တော်တို့လာရောက်လဲပတ်တာပါဒီကွင်းကတော့ price 8000ကျော်ဆန့်ပြီးတော့ဒီနှစ်ကမ္ဘာဖလားကျင်းပတဲ့ကွင်း10ကွင်းထဲမှာအကြီးဆုံးကွင်းပဲဖြစ်ပါတယ်ဒီကွင်းတိဆောက်မှုအပိုင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီကွင်းကိုတိဆောက်ခဲ့တာကတော့6နှစ်လောက်အချိန်ယူပြီးတိဆောက်ခဲ့တာဖြစ်တယ်တိဆောက်တဲ့အချိန်မှာကုန်ကျစရိတ်အနေနဲ့ကတော့ American Dollar တန်း960ကျော်လောက်ကိုအသုံးပြုပြီးတော့တိဆောက်ထားတဲ့တကယ့်ကွင်းကြီးပဲဖြစ်ပါတယ်ဒီကွင်းရဲ့ဒီဇိုင်းအရဆိုရင်လည်းမြင်ရတဲ့အတိုင်းပဲတော်တော်လေးကိုခန်းနာပြီးတော့ကွင်းရဲ့အမိုးကိုဆိုရင်လည်းအထူးပြုလုပ်ထားတဲ့ material တွေကိုအသုံးပြုပြီးတော့ကွင်းရဲ့မြက်ခင်းပြင်ကိုလိုအပ်သလောက်ပဲအလင်းရောင်ရအောင်လို့ကွင်းတွင်းမှာရှိတဲ့အပူချိန်တွေကိုထိန်းကြီးနိုင်အောင်အထူးပြုတေချာစနစ်ကြီးအစီအမံပြီးဆောက်လုပ်ထားတာပဲဖြစ်ပါတယ်နောက်ပြီးတော့ကွင်းရဲ့ဒီဇိုင်းရလည်းအမှုပညာလက်ရမြအောင်ပြုလုပ်ထားတာဖြစ်ပြီးတော့ပရိသတ်တွေအတွက်လည်းဒီကွင်းအတွင်းမှာကြီးရှုရတာအဆင်ပြေအောင်စနစ်တကျတည်တည်ချာချာတွက်ချက်ပြီးဆောက်လုပ်ထားတဲ့ကွင်းတစ်ကွင်းပဲဖြစ်ပါတယ်နောက်ပြီးတော့အခုလက်ရှိကျင်းပနေတဲ့ကာတာကမ္ဘာဖလားတခြားကမ္ဘာဖလားပြိုင်ပွဲတွေနဲ့မတူတဲ့ထူးခြားချက်တစ်ခုကတော့သူ့မှာရှိတဲ့ဘောလုံးကွင်းအများစုကအထက်တန်းမှာအကုန်လုံးကို၄ A ပိစက်တွေတက်ဆင်လာတာဖြစ်ပါတယ်အထူးသဖြင့်ဒီကွင်းမှာဆိုရင်လည်း Solar Power Air Conditioning ကိုအသုံးပြုပြီးတော့အပြင်မှာရာသီဥတုပူနေရင်တောင်မှပဲကွင်းထဲမှာလုံးဝအေးနေအောင်စီစဉ်ပေးထားတာပဲဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့ဒီကွင်းကကမ္ဘာဖလားပြိုင်ပွဲမှာအသုံးပြုပြီးတဲ့အခါကျရင်ကွင်းထဲမှာရှိတဲ့ဒီအပေါ်ပိုင်းမှာပေါ့နော်အထူးသဖြင့်ဒီကွင်းရဲ့အပေါ်ပိုင်းမှာရှိတဲ့ထိုင်ကုန်ပေါင်း2000ကျော်လောက်ကိုဖြုတ်ပြီးတော့သူတို့တခြားလိုအပ်နေတဲ့နေရာတွေမှာလူတန်းသွားဖို့ရှိတယ်။နောက်ပြီးတော့ဒီကွင်းရဲ့ size ကို short ချလိုက်တဲ့သဘောပေါ့နော်။ဒီလူစေးကွင်းကိုလည်းပြန်ပွဲပြီးတဲ့အခါထိုင်ကုန်တွေကို short ချပြီးပြီဆိုရင်တော့ community city center ပုံစံပြုလုပ်သွားမှာပဲဖြစ်ပါတယ်။ဒါဒီအားလုံးကတော့လူစေးကွင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်လေ့လာပြီးတော့ပြောပြပေးသွားတာပါ။ဆိုတော့ကျွန်တော်တို့ဒီညနေလူစေးကွင်းရှိရနေပြီးတော့လဲပတ်ပြီးကြည့်ရှုပြတဲ့အခါမှာဒီလမ်းကတော့ဒါတချို့လဲ online မှာတွေ့ဖူးကြမှာပါအလမ်းနေအကုန်လုံးကိုလမ်းတစ်လျှောက်လုံးနေရာတော်တော်များများမှာအပေါ်ကနေပြီးတော့အလှဆင်ထားတဲ့လမ်းမှာThank you.
ီလန်းကလူဆဲကွင်းကနေလမ်းလျှောက်လာမယ်ဆိုရင်9မိနစ်လောက်ပဲကြာပါတယ်တော်တော်လေးကိုစီကားပြီးတော့အယောင်အသွင်းစုံနေစွာနဲ့တနေရာထဲမှာမြင်ရတယ်ဒီလုံးတွေကလည်းတောက်လျှောက်တချင်းတွေအကုန်ဇက်တိုက်ဖွင့်ပေးကြတယ်ကဘာဖလာနဲ့ပတ်သက်တဲ့တချင်းတွေမြူးတဲ့တချင်းတွေသူတို့ဒီမှာဖွင့်ပေးကြတယ်ဒီလန်းကပုံမှန်ဆိုရင်တော့လူတော်တော်များတော့ကျွန်တော်ဆိုရှယ်မီဒီယာတွေမှာလည်းတွေ့ရတယ်ဒီနေ့ကတော့လူဆင်းမှာဘောလုံးဝမရှိဘူးဆိုတော့အရင်များတာတော့မဟုတ်ဘူးနောက်ပြီးတော့ဒီကမ္ဘာဖလားရဲ့လက်ကောင်ဖြစ်တဲ့ဒီလက်ဤဒုတ်ထုတွေလည်းအများကြီးထုလာတာကိုကျွန်တော်တွေ့ရတယ်ဒီနေ့ကတော့ကျွန်တော်တို့လည်းကာတမပထမအဆုံးနေဖြစ်တဲ့ပုံမှာဒါအမြင့်ဆန်းသဘောမျိုးရိုက်ကူးတက်ဆက်ပြတာဖြစ်ပါတယ်။နောက်ရက်များမှာထပ်မံပြီးတော့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုရှင်းပြပြောပြရင်းနဲ့ဆက်လက်ရိုက်ကူးတက်ဆက်ပြသွားမှာဖြစ်တဲ့အတွက်ကျွန်တော်နဲ့အတူတူ live ပါကြည့်ရှုခန်းစားကြကြပါဦး။